ရိုးစစ်တက်နဲ့တိုက်ပွဲအတွင်းထိဆုံးခဲ့တဲ့အိန္ဒိယစစ်သည်ဆူနီကူမာရဲ့အလောင်းကိုနိုင်ငံအရှိပိုင်းဘီဟာပြည်နယ်ကသူ့ဝင်စီဇွန်လ18ရက်နေ့မှာပြန်တဲလာပါဗျာ။ပြည်နယ်ရဲ့မြို့တော်ပတနာကလေးစိတ်ကိုသူ့အလောင်းရောက်ချိန်မှာပန်းခွေချအလေးပြုအခမ်းအနားကိုဆင်နွှဲပါဗျာ။ဘီဟာပြည်နယ်ဒူးဝင်ကြီးကျောင်းဒေတန်နရခေါင်းဆောင်ရင်းနဲ့အချောင်းစစ်သည်ကူမာရဲ့ဒါရောကပန်းငွေချအလေးပြုပါဗျာ။ 165ရင်းေးကပိုင်နဲ့အငင်းပွားနေတဲ့ဟင်းမွင်သားနယ်ဇက်မှာတရုတ်စစ်တပ်နဲ့လန်နတ်ကိုင်းပြည်ပခအတွင်ကြာဆုံးခဲ့တဲ့စစ်တီအယောက်20တဲကတရုတ်ပါ1962ခုနှစ်စစ်ပွဲအတွင်းတရုတ်အစိုးရကတင်ပိုက်ခဲ့တဲ့ Excising Data နဲ့နယ်ဇက်အိန္ဒိယပိုင်နဲ့ LaDat Data တွင်းကဝေးလံခေါင်ထီတဲ့ GW တောင်ကြားမှာ ဂျန်ပွဲဖြစ်သွားပြီးအိန္ဒိယစီးတီးတွေဟာတန်ချောင်းတွေ yay ထားတဲ့တင်မုတ်တွေနဲ့ရိုက်ခန့်ခဲရတယ်လို့အိန္ဒိယအရာရှိတွေကပြောပါရတယ်။နျူကလီးယားလနဲ့ပိုင်းရှင်ပြိုင်ပတ်အိန္ဒီကျင်းနှစ်နိုင်ငံကြားသဘောတူညီချက်အဟောင်းအရာနေဆက်မှာတနက်နဲ့မပြည့်ခဲ့ကြပါဘူး။ဒါပေမဲ့လက်လောနှစ်တွင်အတွင်းနေဆက်ကင်းလဲမှုတွေကြားထိုးကြိတ်တပတ်မှုတွေရှိခဲ့ပါတယ်။ တရုတ်အစိုးရဘက်ကအသေးပြောက်စိရင်ကိုမကျညာပေမဲ့ရန်ပွဲအတွင်းတရုတ်ဘက်ကလူ55ယောက်ထမ်းမနေတိတ်ဆုံးတန်ရန်ရတယ်လို့အရာရှိတွေကကိုဝါပြီးအိန္ဒိယမီဒီယာတွေကအသိအခံပါတယ်။ဟင်းမွင်နာနယ်ဆက်တျှောက်ကပိုင်နဲ့ကိုတရုတ်နဲ့အိန္ဒိယတို့သူပိုင်ကပိုင်ညင်းနေကြတာပါ။မြတျှောက်ကိုလိုနီခေအိန္ဒိယကိုအုပ်ချုပ်သူတွေလက်ထက်နာမည်ဆီးတတ်မှတ်ချက်ချခဲ့ခြင်းတွေကသဘောမတူညီမှုတွေတချို့ကအငြင်းတွဲနေရဖြစ်ပါရှင့်။